COVID-19 နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေရရှိနိုင်ဖို့ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်ခုနှစ်မြို့နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်တွေမှာမျက်နှုံမြင့်အင်တာနက်ပြန်ဖွင့်ပေးဖို့မြောက်ဦးလူငယ်များအစည်းအရုံးကတောင်းဆိုလိုက်ပါတယ်။ဩဂုတ်လ16ရက်နေ့ကနေဩဂုတ်လ22ရက်နေ့မနက်အထိရခိုင်ပြည်နယ်မှာ COVID-19ရောဂါကူးစက်ခံရသူ45ဦးအထိရှိလာပြီဖြစ်ပြီးစစ်တွေမြို့က42ဦးမြောက်ဦးမြို့က2ဦးဖြစ်ပါတယ်။လက်ရှိမှာအင်တာနက်2G စနစ်သာရရှိနေတဲ့အတွက် ကက်ယောဂါဆိုင်ရာသတင်းအချက်အလက်တွေကိုအချိန်နဲ့တပြင်းညီသိရှိနိုင်ဖို့အခက်အခဲကြုံနေရတာကြောင့်ရခိုင် 4G စနစ်ပြန်ဖွင့်ပေးဖို့တောင်းဆိုရတာဖြစ်တယ်လို့မြောက်ဦးလူငယ်များအစည်းအရုံးကဘိုးအလုံးမှုဆောင်ကော်မတီဝင်ကိုမိုးဆောင်မြင့်ကမိစီမကိုပြောပါတယ်။အင်တာနက်ဟိုမရတဲ့အခါမှာဘလို့မှပြည်သူလူထုရဲ့ချားမှာမသိတဲ့သူများရှိတယ်။ကျွန်တော်မြောက်ဦးမှာဆိုရင်မြောက်ဦးမှာတယောက် positive နဲ့တယောက်တွေ့ထားရဆိုတော့မြောက်ဦးရဲ့ပြည်သူလူထုအများစုကမသိတဲ့သူတွေရှိတယ်။အခုတည်းကနေမှာပေါ့လေ မြို့ပေါ်မှာလည်းမသိတဲ့သူတွေရှိတယ်။ဒီကျွေးရတယ်မသိတဲ့သူတွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုချားမှာမသိရဘူးပေါ့လေ။ဒီဟာကဟိုမြောက်ဦးအပါဝင်တခြားရခိုင်ပြည်နယ်မှာဒီအင်တာနက်ပိတ်ခဲတော့ငါ ခုနှစ်မြင့်ပဲပေါ့လေ။အခု2G အဆင့်ဖော်ပေးထားရဆိုပေမဲ့လည်းမြောက်ဦးအပါဝင်တခြားမြို့နယ်တွေလည်းအတူတူပဲလို့မှသုံးလို့မရဘူး။ဆိုတော့ဒီအချက်တွေကိုကျွန်တော်တို့ကဟိုအစိုးရအနေနဲ့စာနာနားလည်ပေးဖို့ရယ် ကျွန်တော်တို့ဒီ2G အဆင့်ကနေ4G အဆင့်ကိုကျွန်တော်ပြောင်းအဆင့်နှစ်ပြန်ပေးဖို့ကိုလည်းကျွန်တော်တို့အဲ့ဒါကိုတောင်းဆိုရတာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်ခုနှစ်မြို့နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်တွေမှာအစိုးရကပြန်လည်ဖွင့်လှစ်ပေးထားတဲ့2G စနစ်ဟာရခိုင်အင်တာနက်ဖြတ်တောက်ထားတဲ့အခြေအနေနဲ့မထူးမခြားနာတာဖြစ်ပြီး COVID-19ပတ်သက်တဲ့သတင်းအချက်အလက်တွေသိရှိရဖို့ရန်ကုန်နဲ့စစ်တွေမြို့မှာနေထိုင်သူတွေကိုဖုန်းဆက်မေးမြန်းရတယ်လို့ရခိုင်ပြည်နယ်မြောက်ဦးမြို့ကဒေသခံတအူးကပြောပါတယ်။မှန်ရင်လည်းဟိုအားကစားနဲ့ကျမရဲ့နဲ့အားကစားဝန်ကြီးဌာနကထုတ်ပြန်တဲ့ကျွန်တော်သတင်းချက်အလက်တွေကိုကျွန်တော်အရှင်နဲ့တပြေးညီသိနိုင်ဖို့ကတော့ဟိုလောလောဆယ်ပေးထားတဲ့2G အင်တာနက်နဲ့ဘလို့မှအဆင်မပြေပါဘူးခင်ဗျ
notification lên mà tập bù bia. Internet bên này phun lên bây giờ trên trên đang số mua được bìa khay này sẽ được miêu chế sai. Giờ khai nông nghiệp miêu rất tích công nghệ cao đấy. Nhà nông nghiệp internet bên phun bê bô. Giờ khi nào mà đủ để đang số mua được bìa toa bô xí này lúc bìa vải. Nhưng mà trong rồi này ai ai ra tại bộ phim bao mua được cho. Nông dân ấy trong bìa trên này. Giờ khai mình này mà xí này miêu u giờ tới đâu. Bông na chôn, chảo đỗ, miếng bìa, miếng bông, măng đỗ, bù tì rong miêu này này. ချင်းမီနယ်မှာရှိတဲ့ပလောက်ဝမြို့နယ်တွေမှာ2019ခုနှစ်ဩဂုတ်လ19ရက်နေ့ကစတင်ပြီးအစိုးရကအင်တာနက်ဖြတ်တောက်ထားခဲ့တာပါအဲ့ဒီနောက်မောင်တော်မြို့မှာအင်တာနက်ပြန်လည်ဖွင့်လှစ်ပေးခဲ့ပြီးတဲ့နောက်ကျန်းရှိတဲ့ရခိုင်ပြည်နယ်ခုနှစ်မြို့နယ်နဲ့ချင်းမီနယ်ပလောက်ဝမြို့နယ်တွေမှာ2019ခုနှစ်ဩဂုတ်လ10ရက်နေ့ကပြန်လည်ဖွင့်လှစ်ပေးခဲ့တာဖြစ်ပြီးရခိုင်4G စနစ်အစားအင်တာန